ဇန်နဝါရီ26ရက်နေ့ကပြုလုပ်တဲ့ပြည်သူ့လူထုအစည်းအဝေးကိုတက်ရောက်လာတဲ့ပြည်ကြားရေးဒေသဝင်ကြီးဦးအောင်လာထွန်းကိုရခိုင်မိနယ်ဆိုင်ရာအကြံပြုချက်များအပေါ်အကောင့်တယ်ပေါ်ရေးကော်မတီရဲ့အကြံပေးဖွဲ့ဝင်ဘယ်ရစ်ချတ်စင်နဲ့ပတ်သက်ပြီးသတင်းမီဒီယာတွေကမေးမြန်းရာကိုပြန်လည်ဖြေကြားအောင်ထည့်သွင်းပြောကြားခဲ့တာပါ။ရိုက်တာသတင်းနောက်နှစ်ဦးဖြစ်တဲ့ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့ကိုအကြောင်းပြပြီးအကျိုးစီးပွားမရှာကြဖို့အတွက်သတင်းနောက်နှစ်ဦးလွတ်မြောက်ရေးအတွက်အဆောင်ရွက်နေသူတွေကိုပြန်ကြားရေးဒေသဝင်ကြီးဦးအောင်လာထွန်းကတောင်းဆိုလိုက်တာဖြစ်ပါတယ်။ဒီမူနဲ့ပတ်သက်လို့ပြားပြင်းမှုအမျိုးမျိုးလုပ်နေကြတယ်တောင်းဆိုနေကြတယ်သူအားလုံးကတော့မြစ်တဲ့အခါမှာခုရှိပါတယ်။အဲ့ဒါကတော့သူတို့နှစ်ဦးတကယ်လွတ်မြောက်ရေးကိုအမှန်တကယ်လိုလားခြင်းလို့ဆိုရင်ဒီမူကိုအကျိုးစီးပွားအတွက်သုံးချပါတယ်။ကိုယ့်ရဲ့ publicity အတွက်မလုပ်ပါနဲ့။ကိုယ့်ရဲ့ popularity အတွက်မလုပ်ပါနဲ့။ဒီ political advantage တွေမထူပါနဲ့။အဲဆိုပြားပြင်းမှုမလိုလားအတွက်ပြားပြင်းမှုတွေကဒါကတော့မှတန်ပြန်ဆွေးနွေးတွေဖြစ်နေတာ။သူဖြစ်နေပြရတဲ့ဟာဖြစ်လာပါတယ်။ဒါအပြင်ဘေရစ်ချတ်စင်နဲ့ပတ်သက်ပြီးလဲဘေရစ်ချတ်စင်ဟာလုတ်ပိုက်ခွင့်သတ်မှတ်ပေးထားတာကိုကြော်လွန်ပြီးရိုက်တာသတင်းနောက်နှစ်ဦးဖမ်းဆီးခံရတဲ့ကိစ္စမှာဝင်ရောက်ဆွတ်ဖတ်တာကြောင့်စီမကောင်းဖြစ်ရတယ်လို့လည်းဦးအောင်လာထွန်းကပြောပါရဲ့။ဟိုရိုက်တာသတင်းတောင်းမှုထင်းထင်းခံရတဲ့ကိစ္စကိုဘေရစ်ချတ်စင်ကနော်ဒီလိုလိုမျိုးကိုတောင်းပြီးတယ်။ဒီလိုသူကမ္ဘာ့ကတော့အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်အားလုံးတပြေးညီဖြစ်အောင်လုပ်ပြီးကျွန်တော်အင်္ဂလိပ်လိုသူထားပါတယ်အင်္ဂလိပ်လိုကျွန်တော်MOI ဝက်ပေါ်ကိုပြင်ပါမယ်နော်အဲ့ဒီမှာလည်းမာလိုကျွန်တော်ပြောချင်ပါတယ် Mr. Bill Richardson အနေနဲ့သူပါဝင်ခဲ့တဲ့ကော်မရှင်ရဲ့လုပ်ပိုင်ခွင့်နဲ့မဆိုင်တဲ့ကိစ္စရဲ့တစ်ခုကိုရှုံးခဲ့လို့ကြောင်လာခဲ့တာကိုကျွန်တော်ပြောစင်မကောင်းဖြစ်ပါတယ်တရားရုံးမှာစစ်စစ်နေရတဲ့အမှုတစ်ခုမှာဩဇာရုံးမှုကိုဒုစရမှုဟာတရားရုံးကိုချီးမြှင့်မြင်သူ့မှု Contempt of Court လို့ခေါ်ပါတယ်အရာကပေါ်ပေါ်ထင်းထင်းဥပဒေရရောက်တယ်လို့အားလုံးသဘောပေါက်တယ်။ဘယ်ရစ်ချတ်စင်ဟာဒေါက်တာကိုပီယာနဲ့ဦးဆောင်တဲ့ရခိုင်မီနယ်ဆိုင်ရာအကြံပေးကော်မရှင်အကြံပြုချက်တွေပေါ်အခြေခံပြီးအကြံပေးခြင်းမျိုးမဟုတ်ဘဲပုဂ္ဂလိကအကျိုးရှိရှု၍ဆောင်ရွက်လိုတာထင်ရှားတဲ့အတွက်အကြံပေးဖွင့်ပါဝင်ခွင့်ရဆိုင်မှုအတွက်အစိုးရကဆုံးဖြတ်ခဲ့ခြင်းဖြစ်တယ်လို့နိုင်ငံတော်အတိုင်ပင်ခံရုံးဝန်ကြီးဌာနကဇန်နဝါရီ25ရက်နေ့စွဲနဲ့ထုတ်ပြန်ထားပါတယ်ခင်ဗျာ။